လက်ရှိကတော့ကျွန်တော်ကအဲဒီဇလန်တွေရိုက်ဘူးပေါ့ပဲအခုလက်ရှိခဏဆောင်နေပေါ့ဒီတော့ဒီတပတ်အတွင်းမှာပေါ့ရိုက်ဘူးပေါ့တော့ဟုတ်အော်အမအဲ့ဟာလေဒါတချို့ကြောက်လည်းလေဟိုအစိုးရယောက်ျားလေးကအရင်ချင်းဆော့အရင်ချောဝါရယ်ချောဝါရယောက်ျားလေးတယောက်ကိုလည်းအဲ့လိုမျိုး6လို့ခေးလို့ထင်ကြရပေါ့နော်ဒါပေမဲ့တကယ်တမ်းကြောက်ရလဲဟိုသူတို့အမြင်နဲ့နေဆုံးဖြတ်လိုက်တဲ့ဟာရယ်ပေါ့ရှိရယ်ပေါ့နော်အဲ့တော့ကိုယ်တိုင်မသိပဲနဲ့အဲ့လိုမျိုးတော့ဆုံးဖြတ်စေခြင်းဘူးပေါ့နော်ဒါတော့ယောက်ျားပိသားဟိုချစ်သူရရတယ်ဆိုတော့လေဘယ်ပြောကောင်းမလဲဟိုကောင်းတာပေါ့မေးတတ်တယ်နော်ဟမ်อ๋อปิตาอ๋อจิเลปิตาลงอ่ะเดี๋ยวตะพกันกันนะฮะอะลงโหใส่ฉี่แล้วก็ถ้าเราโคชิตูอ่ะอะไรแท้เลยโคชิตูโหโหฉี่อ่ะฉิตูสอซ้องๆมาแล้วไอ้ห่าเนี่ยถ้าโคฉิตะยีซ้าสอซ้องๆมาโหดีห่าเนี่ยจอกแต่ไม่สายบ่เนาะแม่มาปิตาอ่ะเลยสอแล้วกูจะมาตูเหงเซ้โหลเนเนคลีสันน่ะไปฉี่เตียบ่เนาะဒါမိမပီတာလဲဆိုတော့အိမ်တော်မှုအိမ်တော်ဘက်ပိုင်းကိုတော့အဲ့လိုမျိုးတွေကဒီရွယ်မှာသူလည်းမရောက်သေးဘူးဆိုတော့သူ့တက်ရွယ်ပိုင်းဆိုရင်တော့သူကခလေးနည်းနည်းဆန်သေးရေပေါ့ဒါလေးပဲရှိပါတယ်ဟုတ်အဲ့လိုတော့အရင်မရှိပါဘူးဟိုသူကဟိုကျွန်တော်ပြောပြရင်တော့မှတ်ပါတယ်တချို့ဟာလေးဒါခလေးဆိုမျိုးစိုးတာပဲရှင်းရှိရပါတောင်ရွေးလေးပေါ့ဟုတ်ကြားရတော့ခလေးသူဟောချစ်တော်လဲဒီလိုပေါ့အတိခံတယ်လို့တော့မဟုတ်ပါဘူးဟိုရေရှည်လွတ်တွဲဖို့အတွက်ကောပေါ့နော်အဲ့အဲ့အားလုံးကတိကန်နေဆိုရဟာတွေကတကယ်တမ်းချစ်တဲ့စိတ်ရှိလို့ရှိရင်တိကန်နေလို့တော့မမှတ်တော့ပါဘူးပျောက်တော့သူအောင်လို့ဟုတ်